ောက်လေးပါနော်ဗမော်မျိုးကတော့ဘာမှမပူပါနဲ့လို့နော်အဝေးမှာရောက်နေကြတဲ့ဗမော်ကမိဘပြည်သူတွေလည်းပြန်လာပါဗမော်မှာအေးစစ်စစ်နေလို့ရပါပြီပေါ့နော်အဓိကတော့မြတ်တမန်တော်ကမုန်းဒီဖြစ်စေမမုန်းဒီဖြစ်စေချစ်ဒီဖြစ်တယ်မချစ်ဒီဖြစ်စေနော်မြမတမတော်ကဟလာဒီဘုံဘောကိုဝင်လို့မရအောင်နီးမျိုးစုံနဲ့ဟလာနဲ့မနာညမနာပေါ့နော်ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော် BSK channel ကနေကြိုဆိုလိုက်ပါတယ်ခုဗီဒီယိုလေးပုံကိုကျွန်တော်ကြည့်ရအောင်နော်အားလုံးကျေးဇူးပါမိဂလာရှိတော်ညနေခင်းပါနော်ကျွန်တော်ချစ်တဲ့အမြင့်မြန်မာနိုင်ငံရဲ့ music တိလူငယ်လေးများကိုလေးစားပါတယ်အခုဒီနေ့တတိယကောင်းပေါ့နော်တတိယကောင်းလဲပြောချင်ပါရဲ့အတိကတော့ဗမော်မြို့နယ်ဗမော်မြို့မှာနေကြတဲ့မိဘပြည်သူလေးကိုတတိယကောင်းလဲပါလဲအဲကြားချင်ပါပဲဆိုတော့ဆိုလို့ကြောင်းကြားချင်ပါပဲပေါ့နော်အဲ့ဒါကြောင့်တတိယကောင်းလဲပါချင်ပါတယ်ဟုတ်ပြီနော်ကျွန်တော်တို့လည်းဗမော်ကမိဘပြည်သူဒီကြီးလာဆာဆာနေခဲ့ရတာဟုတ်လားအဲကိုလိုတိတဲ့အတိုင်းပဲဟုတ်လားတောင်ပြေးရမလို့မြောက်ပြေးရမလို့လို့ဟုတ်လားဥမဲအိမဲဆုတ်ခွာရမလို့လို့နဲ့အရာတော့ကများသွားတယ်ပေါ့နော်ဟုတ်ပါတယ်အကုန်လုံးလည်းစာနာပါတယ်เนาะဒါပေမဲ့အကူဒီနဲ့ပြောပြချင်တာကတော့တည်င်းကောင်းလဲပါပဲเนาะအခုအစကားတော့ဗမော်ဖက်ကူဒါတော့ကဖွင့်เนาะ PDF ကိုပေါ့ပြီးမှဝီဘုအစီအစဉ်တွေဆွဲရလာဗီဒီယိုလေးကိုအဆုံးထိကြည့်ပြခဲ့ပါအောင်เนาะအားကြရပါဘောเนาะဒါပေမဲ့အခုလက်ရှိအချိန်တွေမှာတော့အဲလိုခဲ့တော့၃လရက်ကလေးကဘောเนาะဒီဗမော်မျိုးအနည်းမှရှိတဲ့ရွာတွေမှာခြေပြုထားတဲ့ဟလာPDF ဒီပေါ့เนาะတော်တော်များများပြန်သွားကြပါပြီပြန်ဆုတ်သွားကြပါပြီပေါ့เนาะဟိုစကိုင်းရဲ့ဗမော့ဖက်ကလာတဲ့ PDF ဒီလေးကိုလို့ပြန်ဆုတ်သွားပြီလို့တင်ကြရတယ်เนาะအဲ့ဒါကြောင့်အခုရွာတွေဘာညာဟိုဘက်ဗမော့နဲ့နီးစပ်တဲ့ရွာမှာခြေပြုထားတဲ့ PDF ဒီလေးအခုမရှိတော့ဘူးလို့ပြောတာပေါ့เนาะတော်တော်ယူမရှိတော့ဘူးတော်တော်များများတော့ပြန်ဆုတ်သွားပါပြီလို့เนาะအခုလက်ရှိအချိန်တွေကတော့အဲ့ဒါကြောင့်ဗမော့ကတော့အေးအေးချမ်းချမ်းလေးနေပေါ့เนาะဖြတ်တန်းလို့ရပါတယ်လို့เนาะအဲခုနလိုပေါ့တတိယကောင်းလေးပါနော်ဗမော်မျိုးကတော့ဘာမှမပူပါနဲ့လို့နော်အဝေးမှာရောက်နေကြတဲ့ဗမော်ကမိဘပြည်သူတွေလည်းပြန်လာပါဗမော်မှာအေးစစ်စစ်နေလို့ရပါပြီပေါ့နော်အဓိကတော့မြတ်တမန်တော်ကမုန်းဒီဖြစ်စေမမုန်းဒီဖြစ်စေချစ်ဒီဖြစ်တယ်မချစ်ဒီဖြစ်စေနော်မြတ်တမန်တော်ကဟလာဒီဗမော်ကိုဝင်လို့မရအောင်နီးမျိုးစုံနဲ့ဟလာနဲ့မနာညမနာပေါ့နော်အာဒါကျူးစားခဲလို့ပေါ့နော်ဒါလူကြိုရေးဆောင်ရွက်ခဲလို့အခုလိုဗမော်ကတော့ခုနလိုပေါ့နော်အဲပြောမစွဲရန်သူပဲပြောလိုက်မယ်ရန်သူတွေကဝေလို့မရတဲ့အနေထားပေါ့နော်စုတ်ခွာသွားရတဲ့အနေထားဖြစ်တယ်အဲကြောင့်မြန်မာတပ်ဟုတ်တော်ကကစိတ်နေဝါပြာကုန်လုံးဗမော်နေမိဘပြည်သူတွေကတော့ကျေးဇူးတော့တင်ရမှာဖြစ်ပါတယ်လို့ပြောချင်ပါတယ်နော်ကျွန်တော်ကမြန်မာတပ်မတော်ဖက်ပါလို့ပြောတာတော့မဟုတ်ဘူးကျွန်တော်ကအရှိကအရှိတိုင်းရင်ထဲမှာရှိတဲ့ဟာပြောပြတာနော်အားလုံးကိုချစ်ပါတယ်လေးစားပါတယ်ဒါပဲနော်သုံးနေကြည့်ပြတဲ့အားလုံးကိုသူပဲကျေးဇူးတင်ရှိပါတယ်ကျွန်တော် channel လေးကိုလည်း like subscribe လေးလုပ်ခဲ့ပြီးပါတော့နော်နောက်ပြန်လာပြန်လဲဆိုတွေ့ကြအောင်ခင်ဗျာ